奥内陆，维亚文，维亚人马。ဘိုးကျော်အောင်စံတိုင်းရှုံးထွက်ဘောလုံးပြိုင်ပွဲအတွက်တမတော်မိသားစုတွေစုပေါင်းပြီးထောက်ပံ့ကျင်းငွေ 73,000 လွှဲပြောင်းပေးရပွဲအခမ်းအနားကိုမေလ9ရက်နေ့မှာပြုလုပ်ခဲ့ပြီးတမတော်စည်ရေးချုပ်ဒုတိယဘိုးချုပ်ကြီးစံဦးနဲ့တမတော်ထိတ်တန်းရာရှိတွေအပါအဝင်မြမနိုင်ငံဘောလုံးအဖွဲ့ချုပ်တာဝန်ရှိသူတွေနဲ့မြမလက်ရွေးစင်အကစားသမားဟောင်းတွေတက်ရောက်ခဲ့ကြပါတယ်ဘိုးကျော်အောင်စံတိုင်းရှုံးထွက်ဘောလုံးပြိုင်ပွဲကိုတမတော်မိသားစုတွေကထောက်ပံ့ငွေပေးရလာခဲ့တာဟာ2015ခုနှစ်ကတည်းကဖြစ်ပြီးအခုဆိုရင်၄နှစ်တိုင်တိုင်ရှိခဲ့ပါပြီ။ဒီနှစ်အတွက်ထောက်ပံ့ငွေကိုတော့ဘောလုံးအဖွဲ့ချုပ်ဥက္ကဋ္ဌဦးစိုးစောကလက်ခံရယူပေးခဲ့ပြီးဒါဟာမြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်နဲ့မြန်မာ National League ပြိုင်ပွဲတွေအတွက်ခွန်အားတစ်ခုဖြစ်စေတယ်လို့ဆိုပါတယ်။ဒါရင်ဒီပြအနေနဲ့ကွင်းကိုထိန်းသိမ်းနေတဲ့ကွင်းဆောက်ချက်တဲ့လူတွေဘဝဒါကဆုရဖို့ဒူတဲ့ပုံပေါ့။သူတို့ရဲ့ဘဝရှင်သန်မှုတွေတော့ကလောက်ရတဲ့ပြင်ကျွန်တော်တို့ကသူများနိုင်ငံရဲ့ဘယ်ပေါင်းဆိုတာပြည့်စုံနေတဲ့ဟာတွေကိုကျွန်တော်တို့သူများတန်းတူကျွန်တော်တို့ချိုးစားပြီးတော့ရှင်သင်ကစားဖို့အတွက်ဒီဆင်ရတာဖြစ်တဲ့အတွက်ကျွန်တော်ဒီနေ့ခွန်အားတစ်ခုရပါတယ်ကျေးဇူးတင်ပါတယ်ဘိုးကျော်အောင်စံတိုင်းရှုံးထွက်ဘောလုံးပြိုင်ပွဲမှာဘိုးဆွဲတဲ့အသင်းကိုပထမဆုကျက်သိန်း300ပေးအပ်မှာဖြစ်ပြီးဒုတိယဆုကိုကျက်သိန်း150နဲ့အကျိုးဘိုးလူပွဲတက်ရောက်တဲ့အသင်းနှစ်သိန်းကိုတော့ကျက်85သိန်းစီချီးမြှင့်တာဖြစ်ပါတယ်ဘိုးကျော်အောင်စံတိုင်းရှုံးထွက်ဘောလုံးပြိုင်ပွဲရဲ့ပွဲစဉ်တွေနဲ့ပတ်သက်ပြီးမြန်မာ National League အမှုဆောင်အရာရှိချုပ်ဦးစိုးမိုးကျော်ကအခုလိုရှင်းပြခဲ့ပါတယ်ဆိုတော့ဒီပြိုင်ပွဲက1952ခုနှစ်တည်းကစခဲ့တဲ့ပြိုင်ပွဲပေါ့ဆိုတော့ရှုံးထွက်ပြိုင်ပွဲကျွန်တော်တို့ professionally ပြောင်းပြီးအရင်ကလည်းဘိုးကျော်အောင်စံတိုင်းရှုံးထွက်ပလောက်ဘုံလုံးပဲဆိုရှိတယ်ကျွန်တော်တို့ professionally ပြောင်းလိုက်ပြီးနောက်ပိုင်းမှာဒါအမျိုးသားကောင်းဆောင်ကြီးဘိုးကျော်အောင်စံဘိုးကျော်အောင်စံရဲ့ယာပြည့်မှာကျွန်တော်2015ခုနှစ်မှာဒီနာမည်ကိုပြန်ပေးပြီးတော့ဘိုးကျော်အောင်စံတိုင်းရှုံးထွက်ပလောက်ဘုံလုံးပြိုင်ပွဲဆိုပြန်ကျင်းပခဲ့တာမြေဆိုရင်ဒါဒီနေ့လည်းဆိုရေးချိန်တော့ဘူးနော်အဓိကတော့တမတော်ဦးစိုးစောက်ဘူးနော်2015ကနေစပြီးတော့ကျွန်တော်တို့ပထမဆုံးနှစ်မှာကျပ်3,000ပံ့ပိုးခဲ့တယ်2016 2019ဒီနေ့2018ကကျပ်3,000ကျော်ပေါ့နော်တရားဒီလုံး3,000ပံ့ပိုးခဲ့တယ်ဒီနေ့ကတော့ဒါအားလုံးဒီအတိုင်းပဲဒီနေ့ပြိုင်ပွဲအတွက်ကျွန်တော်တို့တမတော်ကြီးလူသားစုကပံ့ပိုးငွေကျပ်3,000ပေးရလွှဲပြောင်းပေးရလူတိုင်းပွဲအခမ်းအနားဒီခမ်းအနားမှာဒါတက်ရောက်ပေးပါကြတမတော်ကားပညာနဲ့အာဂဇာနေကောင်များဥချွေဖွဲ့ဥက္ကဋ္ဌရှေးချုပ်တရားဘုရားကြီးဆန်းဦးနဲ့တမတော်ရာရှိကြီးများအောင်နိုင်ငံဘောလုံးဘွဲ့ချုပ်ကူစားရောကျွန်တော်ညီမနေရှင်နယ်လိကူစားပါကျေးဇူးတင်ပါတယ်